ဘာစီလိုနာအသင်းရဲ့အသက်16နှစ်အရွယ်လူငယ်ကျယ်ပွင့်ကစားသမားအန်ဆူဖာဒီဟာဥရောပ U21 ချိတ်ဆက်ပွဲကစားမဲ့စပိန် U21 အသင်းမှရွေးချယ်ခံခဲ့ရတယ်လို့သိရပါတယ်။အသက်16နှစ်သာရှိသေးတဲ့ဖာဒီဟာဂီနီဘစ်ဆောနိုင်ငံမှာမွေးဖွားခဲ့သူဖြစ်ပေမဲ့အသက်6နှစ်အရွယ်ကတည်းကစပိန်နိုင်ငံကိုပြောင်းရွှေ့နေထိုင်ခဲ့ရာကြောင့်စပိန်နိုင်ငံသားအဖြစ်ခံယူခွင့်ရရှိထားသူဖြစ်ပါတယ်။ဖာဒီဟာပြီးခဲ့တဲ့စက်တင်ဘာလအတွင်းကစပိန်ပတ်စပို့ရရှိခဲ့ပြီးစပိန်ဘောလုံးအဖွဲ့ချုပ် RFEF ကယခုလအတွင်းကျင်းပမဲ့ U20 ကမ္ဘာဖလားပြိုင်ပွဲမှာကစားစေဖို့ဆန္ဒရှိပေမဲ့ဘာစီလိုနာအသင်းရဲ့ကန့်ကွက်မှုကြောင့်မရွေးချယ်ဘဲ U21 အသင်းကိုပဲရွေးချယ်ခဲ့တာဖြစ်ပါတယ်။အန်ဆူဖာဒီဟာဒီယာဒီမှာဘာစီလိုနာအသင်းအတွက်လာလီဂါ၅ပွဲနဲ့ချန်ပီယံလိတပွဲကစားခွင့်ရထားပြီးနှစ်ဂိုးသွင်းယူထားကအသင်းတမိုင်းတစ်လျှောက်အသက်အငယ်ဆုံးဂိုးသွင်းသူအသက်အငယ်ဆုံးလာလီဂါနဲ့ချန်ပီယံလိပွဲထွက်ကစားခွင့်ရသူအဖြစ်မှတ်တမ်းဝင်ထားပါတယ်။စပိန်လက်ရွေးစင်အသင်းနည်းပြရောဘတ်မော်ရီနိုကလည်းဆန်ဆူဖာဒီကိုယူရို2020ပြိုင်ပွဲဝင်မဲ့စပိန်အသင်းမှာရွေးချယ်ဖွယ်ရှိတယ်လို့အရေးအမှတ်ဖွင့်ဟထားပါတယ်။ဖာဒီအနေနဲ့အော်တိုဘလ15ရက်နေ့မှာမွန်တီနီဂရိုအသင်းနဲ့ကစားရမယ့်ဥရောပ U21 ချိတ်ဆက်ပွဲမှာစပိန်အသင်းအတွက်ပွဲဥထွက်ကစားသွားပွဲရှိနေပါတယ်။